အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်စုံတွဲတွေကံကောင်းနေကြတယ်လေ2029အတွက်အကောင်းဆုံးအမျိုးသားဇာတ်ဆောင်စုတက်တဲ့အရုပ်ရှင်ထုတ်လို့ရေးကရိုက်ကူးထုတ်လို့တဲ့လိပ်ပြာထောင်ကျောက်ဇက်ကမ်းမှာပြည်တီဦးဟာစေယောခါတဲ့တူအတွင်တည်ဆောင်သွားခဲ့ပါတယ်ပြည်တီဦးဟာဇက်လန်းရဲ့သဘောအရာမိမိနှစ်သက်တဲ့လိပ်ပြာလေးတွေကိုဖန်လောင်အိမ်ထဲပိတ်လောင်တစိမ့်စိမ့်ကြည်ရင်ကြည်နှက်နေသလိုမိမိချစ်တဲ့သူမှန်သမျှကိုလည်းသူနားမှာထားအိမ်ထဲပိတ်လောင်လို့ချစ်နေတဲ့သူစိတ်ဝေဒနာတွေတယောက်အဖြစ်ပြည်ပြင်းစွာတရုတ်ဆောင်သွားနိုင်ခဲ့ပါလေချစ်တဲ့သူအပေါ်အလွန်ကျူးချစ်တတ်တယ်လို့ရက်ဆက်တဲ့အခါမှာလေကြောက်ရွံ့ထိတ်လန့်ပွေကောင်းအောင်ရက်ဆက်တတ်တဲ့သူအဖြစ်ပေါ်လွင်အောင်ဖော်ကျူးနိုင်ခဲ့ပါလေစေယောဂါတဲ့တယောက်ဖြစ်တရုတ်ဆောင်ရမှာမျက်လုံးဟာအလွန်အေးပါလာပါလေပြည်တူဟာစိတ်ဝေဒနာရှင်တယောက်ရဲ့မျက်လုံးအချိတွေကိုပိုင်နိုင်စွာပေါ်ကျူးတရုတ်ဆောင်သွားနိုင်ပါလေတာမန်လူတယောက်အတွင်တရုတ်ဆောင်ချိန်မှာတာမန်မျက်လုံးအချိအပြုံးတို့နဲ့တရုတ်ဆောင်သွားသလိုစိတ်ဖောက်ပြန်နေတဲ့အချိန်မှာမျက်လုံးအချိကိုကြောင်တောင်တောင်နဲ့တဖုံစူးစူးရှာရှာနဲ့တပြိုးယက်တာဆုံးပေါ်လွင်အောင်တရုတ်ဆောင်နိုင်ခဲ့ပါလေဒါအပြင်ပြည်တူဟာဆက်စုပ်ရွှန်ရှားပွဲအနှိတ်ထားယုံများကိုအမှုပညာတစ်ခုသပွဲစူဆောင်ဖန်တီးထားတတ်ပါသေးတယ်ဒီနေရာမှာသူ့ရဲ့အမှုပညာဖန်တီးချက်တွေအပေါ်ယုံကြည်မှုအပြည့်ရှိနေပုံကိုလေတရုတ်ဆောင်ပညာနဲ့ပေါ်လွင်စွာဖော်ကျူးသွားနိုင်ခဲ့တယ်လို့စိတ်ဖောက်ပြန်လာတဲ့အချိန်မှာတော့ကြောက်မက်ဖွယ်ဒေါသပောက်ကွဲမှုကိုပြိတက်ရင်တထိတ်ထိဖြစ်အောင်တရုတ်ဆောင်သွားနိုင်ပြပါလေပြည်သူဟာအမှုရာနဲ့မျက်လုံးအကြည့်တွေကိုလိုအပ်တယ်လို့ချက်ချင်းပြောင်းလဲတရုတ်ဆောင်သွားနိုင်ခဲ့တာဟာဖြင့်ပြည်တီဦးရဲ့ထူးခြားပြောင်မြောက်တဲ့အမှုပညာအကြီးသေးပြိုင်ပြပင်ဖြစ်လို့2022ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇက်ဆောင်စုကိုပြည်တီဦးအားရပန်းရုပ်ရှင်စီစစ်ကဲဖြတ်ရေးအဖွဲ့ကထိုက်ထိုက်တန်တန်ရွေးချယ်ချီးမြှင့်ပေးလျက်ခြင်းပဲဖြစ်ပါလေပြည်တီဦးရဲ့အကောင်းဆုံးတရုတ်ဆောင်ပြကွက်တည်းကကောင်းတို့ရာရာပြကွက်တချို့ကိုထုံနှုတ်ပြသသွားမှာဖြစ်လို့ဧပြီတကြီးကကြည့်ရှုခန်းစားနိုင်ဖို့တင်ပြလေရပါတယ်ခင်ဗျာအဓိကကတော့ကျွန်တော်ကပရဟိတလုပ်ငန်းလေးတွေကိုတည်တည်ချာချာလုပ်ချင်လို့ဒီဖောင်ဒေးရှင်းလေးကိုထောက်ပြတာပါအမနောက်တစ်ခုတည်ချင်တာဆရာရဲ့အတွင်းဥမာလေးဒေါ်စတည်ဆုံးမှုပါအဲ့အမကဆရာနဲ့မြန်ပတ်သက်နေမလားဟုတ်ကဲ့ဆင်းနေတော့ကော